စာရေးဆရာဂျိုဇော်ရဲ့ချောင်းဟန်တန်ဝိတုတို့ကိုအတန်တွဲဝိတုအဖြစ်တင်ဆက်လိုက်ပါတယ်လေချောင်းတစ်လျှောက်ကင်းချေများတစ်ကောင်တက်လာသလိုမျိုးရွာစီရွာစီရားကြည်ရားကြည်နဲ့အခံရခက်လာပါတယ်တရွေးတွေဂလူဂလူနဲ့မျိုးချနေရပါမယ်ဝေဒနာအသက်သာမသွားပါဘူးပျောက်မသွားပါဘူးတကိုယ်တည်းကြားလောက်ယုံတဲ့အင်းအင်းနဲ့ကရင်းရှင်းကြည်တာလည်းမရပါဘူးအားရပါးရချောင်းဟန့်လိုက်ရရင်လေရောင်းထဲမှာရားရံကန့်ညီပိတ်ဆို့နေတာတွေချက်ချင်းအနေချောင်သွားမှာကိုသိပေမဲ့လွတ်လွတ်လပ်လပ်မဟန့်နိုင်သေးပါဘူးပတ်ဝန်းကျင်ကိုကြည့်ရပါသေးတယ်အခြေအနေကောင်းပြီထင်မှအားရပါးရချောင်းဟန့်ချလိုက်ပါတယ်ဒီဝေဒနာဒီအကျင့်ကြီးဘယ်အချိန်ကကျွန်တော်ခန္ဓာကိုယ်ရဲ့ခိုးဝင်ပုံအောင်နေခဲ့တယ်မသိပါဘူးအခုအချိန်မှာတော့ကျွန်တော်မှာအနုရန်စည်းခံရတယ်လို့မျိုးခံစားနေရပါပြီဝေဒနာဟာဗျုံတိုင်းကြီးကောက်ခါငင်ငါရောက်လာတာတော့မဟုတ်ပါဘူးပထမတော့လေချောင်းကလေးရတယ်ဆိုယုံအာချောက်တယ်ဆိုယုံလောက်ပါပဲတရေမျိုးချလိုက်ရင်ဝေဒနာပျောက်ကင်းသွားပါတယ်ရေဒါမှမဟုတ်ရေနွေးတစ်ခုခုမျိုးချလိုက်ရင်လည်းပျောက်ပါတယ်တနေ့ဘယ်နှခါဖြစ်လို့တရေဘယ်နှခါမျိုးရတယ်ဆိုတာကိုတော့မမှတ်မိတော့ပါဘူးခန္ဓာကိုယ်ရဲ့ဝေဒနာနဲ့တုံ့ပြန်မှုဟာအသိစိတ်မဲ့စွာလွတ်လွတ်လပ်လပ်ဖြစ်ပွားနေခဲ့တယ်လို့ဆိုရပါမယ်အဲ့ဒီလိုထိမ့်ချုပ်မှုမဲ့လွတ်လပ်အပြုမှုတစ်ခုဟာစွဲမြဲတဲ့အချင်းတစ်ခုစီကိုဥတီနေမှန်းအစကကျွန်တော်မသိခဲ့ပါဘူးတိမိသတိထားမိတဲ့ချိန်မှာတော့နောက်ကျသွားခဲ့ပါပြီနောက်ပိုင်းမှာလေချောင်းရရန်လာတဲ့အခါတိဆုဆုဖြစ်လာတဲ့အခါတရွေးမျိုးချယုံရေတောက်ယုံနဲ့မသက်သာတော့ပါဘူးအာယုံမပြေတော့ပါဘူးတကိုယ်လေးကြားလောက်ယုံကတွင်ရှင်းလိုက်ရမှချောင်းဟန့်တန်မျိုးပြုတ်လိုက်ရမှတက်တာရာရပါတော့တယ်အာယုံပြေပါတော့တယ်ဒီအချိန်နေအထိလဲကျွန်တော်အတွက်ပြဿနာမရှိသေးပါဘူးအလုံးလုံးရင်စကားပြောရင်သွားလာရင်နဲ့ခန္ဓာကိုယ်ကသူ့ဟာသူဖြည့်ရှင်းနေခြင်းပဲဖြစ်ပါတယ်။တခါတည်းံကျွန်တော်ပင်မသိလိုက်ပါဘူး။သတိမထားမိလိုက်ပါဘူး။အကျင့်ဖြစ်နေပြီလို့တော့ဆိုနိုင်ပါတယ်။တဖြည်းဖြည်းနဲ့ချောင်းဟန်တန်ကဒီဂရီတိုးလာပါတယ်။တကူရားကနေနှစ်ကူရားတန်လောက်ဖြစ်လာပါတယ်။နှစ်ကူရားတန်လောက်ချောင်းဟန်လိုက်ရမှတက်တာရရပါတယ်။ဒါပေမဲ့ပြဿနာမဟုတ်သေးပါဘူးချောင်းဆိုးတာလည်းမဟုတ်တလိဟတ်တာလည်းမဟုတ်နှကန်းစီပါဇက်ပိတ်ပြီးအတန်ထွက်ယုံလေးချောင်းဟန့်တာဆိုတော့ပတ်ဝန်းကျင်အတွက်လည်းအနောက်ရှက်မဖြစ်သေးပါဘူးတိတောင်မတိလိုက်ကြပါဘူးဒါပေမဲ့ချောင်းဟန့်တန်ကတော့ကျွန်တော်သတိကွဲရမှာတစတစအတင်ရဲကျဲလောင်းလာပါတော့တယ်နှကန်းစီပါဇက်ပိတ်အဟွန်းကနေနှကန်းဖွင့်ပါဇက်ဟာအဟံတီဖြစ်လာပါတယ်မတိမတာကတိတိတာတာဖြစ်လာပါတယ်ပထမဆုံးတိတိတာတာဖြစ်တဲ့နေ့ကိုကျွန်တော်ကောင်းကောင်းကြီးမှတ်မိနေပါသေးတယ်ကျွန်တော်ဟာစရေးကြီးအဆင့်ရှိတဲ့ရုံးဝင်လမ်းတူဖြစ်ပါတယ်အဲ့ဒီနေ့ကကျွန်တော်တို့ရုံးမှာဥစည်းမှုအပြောင်းအလဲမိတ်ဆက်ပွဲလုပ်ပါတယ်ပြောင်းသွားတဲ့ဥစည်းမှုမမနေရာမှာအစားဝင်လာတဲ့ဥစည်းမှုဆရာကနှုတ်ခွန်းဆက်မိတ်ခွန်းချွေပါတယ်နောက်တန်းတနေရာမှာထိုင်ရင်ကျွန်တော်ကဝေဒနာကိုအားရပါးရပါဇက်ဟဖြည့်ရှင်းနေတော့မှာခုနောက်ကဟန်းဟန်းနဲ့ချောင်းဆိုးနေတဲ့ပုံကိုဗာပြောခြင်းလို့လဲထပါပြောပါကျွန်တော်ကိုလက်ညှိုးထိုးပြီးခက်ဆက်ဆက်ပြောပါတယ်ကျွန်တော်လည်းထိတ်ထိတ်ပြပြနဲ့မတ်တက်ရက်ပြီးပြန်ပြောရပါတော့တယ်ဘာမှပြောစရာမရှိပါဘူးဆရာဟိုချောင်းဟန်းတာအကျင့်ပါနေလို့ပါအဲ့ဒီလိုဖြေလိုက်တော့ဝါကနေပွဲကြသွားကြပါလေရှင်တော်တော်နောက်တယ်လူခမ ्या တော်တော်နောက်တယ်ဗျာစသဖြင့်အစီဝေးပြီးတော့ကျွန်တော်ကိုဝိုင်းပြောကြပါလေဦးစည်းမှုကိုယ်တိုင်ကဒီရုံမှာဒီလူကလူပြက်လားလို့မေးတယ်လို့ကြားရပါတယ်အဲ့ဒီနေဟာကျွန်တော်ခန္ဓာကိုယ်ရဲ့ခိုးဝင်နေတဲ့အကျင့်ဆိုးကြီးလူပုံအလဲမှာလက်ပူးလက်ကြံမိတဲ့နေပဲဖြစ်ပါတော့တယ်ပဝင်းကျင်မှာအနောက်ရှက်ပေးလာပြီဖြစ်တဲ့အကျင့်ကြီးကိုကျွန်တော်စူးစမ်းပြီးနှိပ်ကွပါတယ်ခက်တာကဖိလေကြွလေးန
နှိတ်ကွက်လေးယုံထလေးဆိုသလိုသတိထားနေကမှလေပင်ကပိုရလာပါတယ်ပိုပြီးချောင်းဟန့်ခြင်းလာပါတယ်တယောက်ထဲနေချိန်မှာပြဿနာမရှိပါဘူးလူတော်ထဲမှာဆိုရင်ရုပ်ပြည့်စင်းပြည့်နိုင်လာပါတယ်လက်ကင်ဘွားနဲ့ဇွတ်ဖီးပြီးတခွီးခွီးဖြစ်နေတာတို့အိမ်သာတဲ့အမြန်ပြေးဝင်ရတာတို့လူရှင်းတဲ့နေရာခတ်သွက်သွက်သွားပြီးချောင်းဟန့်ပြည့်ရတာမျိုးတွေဖြစ်လာပါတယ်ကျတနာဖြစ်ကျင်တော့တနေ့လက်နေဆက်စည်းမလေးဟာဥစည်းမှုအခန်းထဲဝင်သွားပါတယ်အခန်းဘေးမှာကစည်းတွေဇပွဲတွေကိုစီနဲ့ရှိနေပါတယ်ကိုအကြောင်းကိုတည်နေတဲ့ကျွန်တော်ဟာကောင်းမလေးအခန်းထဲရှိနေခြင်းချောင်းမဟန့်မိအောင်လို့ကြိုတင်ပြီးချောင်းဟန့်ထားပါတယ်ကောင်းမလေးကမျက်စောင်းထိုးပါတယ်ကျန်တဲ့စည်းရည်တွေကတော့ပြုံးစီပြုံးစီနေပါကိုယ်ဝေဒနာနဲ့ကိုမှုကျွန်တော်ကတော့ဂယုမဆိုင်နိုင်အားပါဘူးအလုတ်တွေဖိလို့ရင်နောက်ထပ်လေပင်မရခင်ကောင်မလေးပြန်ထွက်လာပါစေလို့ဆုတောင်းနေရပါတယ်ဒါပေမဲ့ဆုတောင်းမပြေပါဘူးအခန်းထဲမှာဦးစည်းမှုနဲ့ကောင်မလေးကလည်းစကားမပြတ်သေးပါဘူးလေချောင်းထဲကကင်းချီများတကောင်တက်လာသလိုရွှစီရွှစီနဲ့မခံနိုင်အောင်ရားလာပါတော့။တရွေးမျိုးချလို့လည်းမရ။တူတူလေးကတွင်ရှင်းတာလည်းမရ။စပွဲပေါ်ကရေကိုမော့တောက်တာလည်းမရ။အာယုံစိုက်လေးပိုရားလေးထိမ့်တာလေးပိုပြီးချောင်းဟန့်ခြင်းဖြစ်လာလေပါပဲ။ထိမ့်လို့ကိုမရတော့ပါဘူး။ကျွန်တော်နေရာအထသွားမှဖြစ်ပါတော့မယ်။စပွဲအထမှာပဲအဟံဆိုတဲ့ကျောင်းဟန်နန်းကြီးဟာမိုးချိန်တယ်လို့ကျွန်တော်ပါဇက်ကထွက်သွားပါတော့တယ်မရှိမနှောက်မှာပဲဥစည်းမှုရဲ့စင်းရွယ်တကားဟာဝုန်းငနဲပွင့်လာပါတယ်ခမရပါသောလေဒါယုံပြတာဝင်ချိန်ပြလူကြီးလူကောင်းတွေလှုပ်လှုပ်နေကြတာဒလေခကြေးဆန်းဆန်းအပြောင်ပြက်တွေမလုပ်ပါနဲ့ဥစည်းမှုဟာအလုံးမဲဒေါသထွက်နေပုံရပါတယ်မျက်နှာကြီးနီမြန်းပြီးတကိုယ်လုံးဆက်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 တုံးနေပါတယ်ကျွန်တော်မှလည်းနေရာထပြီးသားမို့ကုန်းကုန်းကွကွကြီးဖြစ်နေပါတယ်ကြောက်တာရောအာနာရာပါပေါင်းပြီးဘာစပြောရမှန်းမသိတော့ပါဘူးမဟုတ်ပါဘူးဆရာအကျင့်ပါနေလို့ပါဟိုခုကိုပဲဟိုအပြင်ထွက်ပြီးတော့တော်ရခင်ဗျာနှစ်ခါရှိပြီသုံးခါထိတော့ဒီမခံနိုင်ဘူးဦးစည်းမှုဟာသူ့တော့တာသူပြန်ထိန်သွားပါတယ်သူ့ဆွဲထိုးလဲကျွန်တော်ခံယုံပါပဲသူကြမ်းကြမ်းနဲ့နဲ့ပြောလေခံယုံပါပဲဒါပေမဲ့သူ့ဒေါသသူချွန်းအုပ်သွားနိုင်ပါလေကျွန်တော်ကသာအဲ့ဒီနေ့ကအဖြစ်ပြက်မှာဘယ်သူမှကျွန်တော်ဘက်ကမရှိကြပါဘူးကျွန်တော်ကိုနားမလဲကြပါဘူးခင်မင်းရင်းနှီးသူတွေကပြောင်းမဲဝေဖန်ချုံချကြပါတယ်မရင်တရင်မိတ်ဆွေတွေကကတ်တန်းတန်းဖြစ်ကုန်ပါတယ်ဒစိမ့်နေရတော့တမင်းမဲဝေးဝေးရရှောင်ကြပါတော့လေအဲ့ဒီလိုအလုတ်ခွင်မှာနာနာချင်းချင်းဖြစ်ခဲ့ရလို့ဝေဒနာကြီးကိုထိန်းထားနိုင်ပြီလားလို့မမေးပါနဲ့ပို့လို့တောင်ဆိုးလာပါသေးတယ်တတိထားလေးစွပေးသလိုဖြစ်လေထိန်းချုပ်ထားလေးပေါက်ကွဲခြင်းလေးကျွန်တော်အတတ်နိုင်ဆုံးတော့တတိနဲ့နေပါတယ်ကျွန်တော်ဝေဒနာကပြင်းပြင်းထန်ထန်နှိပ်ကုတ်ထားလို့မရပါဘူးတစ်ချက်တစ်ချက်ပေါက်ကွဲခွင်ပေးလိုက်ရင်အခါကျဲနေတတ်ပါတယ်စိတ်ပိုင်းအရာရောရုပ်ပိုင်းအရာပါနေသာထိုင်သာရှိပါတယ်အဲဒါကြောင့်တယောက်တည်းရှိနေခြင်းဒါမှမဟုတ်ချောင်းဟန်တန်အတွက်ပြဿနာမတက်လောက်တဲ့ပတ်ဝန်းကျင်မှာကျွန်တော်ဟာအားရပါရချောင်းဟန်နေရပါတော့တယ်ဒါတောင်ကားမှတ်တိုင်မှာချောင်းဟန်ပြီလို့သမီးရေးသားစုံတွေကမျက်ဆောင်ထိုးတာစတိုးဆိုင်ကြီးတွေမှာချောင်းဟန်ပြီလို့အယောင်းစည်းမတွေကဘူတော်လွတ်တာအန်ဒီယံရှိလောက်ဘူးတင်ပြီးချောင်းဟန့်မိရာကသူ့ဟာသူမလုံမလဲကိစ္စတခုခုရှိနေတဲ့သူတွေရဲ့ရံပြူတာကိုခံနေရပါသေးတယ်အစိုးဆုံးကတော့ကျွန်တော်အိမ်ငှားနေတဲ့အင်ရှင်အန်ဒီဒီနဲ့ပြဿနာတက်ရခြင်းပဲဖြစ်ပါတယ်အန်ဒီဒီကတားနှစ်ယောက်အမိမဟုတ်ဆိုးမှဖြစ်ပါတယ်တားကြီးကကျွန်တော်တည်းနည်းနည်းလောက်ပဲငယ်ပါတယ်တားတွေအိမ်တော်ကြကုန်တော့တားကြီးကမွေးတဲ့မြေးလေးတစ်ယောက်နဲ့အတူနေပါတယ်အိမ်တချမ်းကိုကျွန်တော်ကိုငှားထားပါတယ်ကျွန်တော်သူတို့မိသားစုအားလုံးနဲ့ဆက်ဆံရေးအဆင်ပြေပါတယ်အိမ်မှာဘလောက်ပဲချောင်းဟန့်ချောင်းဟန့်ပြဿနာမတက်ခဲ့ပါဘူး
အဲ့ဒီနေရာတော့ရုံးသွားကနီးအန်ဒီရဲ့ကြိုတင်ဖြည့်ရှင်းထားတဲ့အနေနဲ့အားရပါရချောင်းဟန့်နေမိခြင်းဖြစ်ပါတယ်အန်ဒီကြီးခြေတံပြင်းပြင်းနင်းလာတဲ့အထိကျွန်တော်သဘောမပေါက်သေးပါဘူးချောင်းဟန့်လို့ကောင်းနေတော့မှာပဲဘာသဘောလဲကွယ်မင်းဟာလွန်းလွန်းလာပြီခင်ဗျာကျွန်တော်ဘာလုပ်မိလို့လဲအန်ဒီဒီမင်းအဲ့ဒါငါ့မောင်သုံးဝင်းခွဲတော်တယ်ခမရရိုးရိုးသားသားဝင်ထွက်နေတာမင်းကလှောင်တယ်လို့ပြောင်တယ်လို့တဟန်းဟန်းနဲ့တရက်မဟုတ်နှစ်ရက်မဟုတ်မလာရတော့ဘူးတဲ့ပြန်သွားပြီဟာမင်းတရက်ခံမဲဟာအန်ဒီကျွန်တော်ဒါတွေလုံးဝမသိရုံးမှန်ပါဒီလူကိုလည်းကျွန်တော်မသိပါဘူးတီအောင်တော့ကျွန်တော်နဲ့မှမဆိုင်တာအခုဟာအကျင့်ပါအိုးတော်ပြီတော်ပြီဒီလူရိုင်းပြတဲ့လူမျိုးငါ့အိမ်မှာဆက်မထားနိုင်ဘူးမင်းအင်းရှာပါလာကုန်ရင်ပြောင်းတော့ဒါပဲအန်ဒီကြီးဘာကြောင့်ဒါလောက်ဒေါသထွက်သွားရတာလဲချောင်းဟန်ကငါအိမ်ကနှင်းချရတော့တဲ့အထိအနောက်ရှက်ဖြစ်သွားတာလား तू မကြိုက်မှန်းသိရင်ဘယ်ခုလိုအားရပါရချောင်းဟန်ပါမလဲခုတော့ဘာမှရေရရာမသိရခင်မှာပဲကျွန်တော်အိမ်ပေါ်ကဆင်းခဲ့ရပါတော့တယ်ကျောင်းရဲ့ဂုံစင်ရာဇဝင်ကတော့အဲ့ဒါပါပဲဆရာရဲ့ကျွန်တော်ရိုးရိုးဆရာဝင်နဲ့လည်းပြပြီးပါပြီလေချောင်းထုကုနဲ့လည်းပြပြီးပါပြီဓာတ်မှန်ရိုက်တလိပ်စီလေချောင်းကိုမှန်မြောင်းနဲ့ကြည့်ဘာယောဂါမှမရှိဘူးတဲ့နောက်ဆုံးဆရာစီကိုလမ်းညွန်လိုက်လို့ရောက်လာတာပါဆရာစိတ်ယောဂါထုကုဆရာဝင်ကြီးဟာကျွန်တော်ပြောသမျှကိုစိတ်ရှည်လက်ရှည်နားထောင်နေပါတယ်ခေါင်းတဆက်ဆက်ညိတ်နေပါတယ်အေးဗျာခမရဟာစိတ်ယောဂါအဆင့်ထိမရောက်သေးပါဘူးအကျင့်ပါနေတာပဲအကျင့်ဆိုတာမွေးရပါမဟုတ်ဘူးလေကိုဟာကိုလက်ခံထားမိတဲ့အမှုအကျင့်တစ်ခုကိုကိုဟာကိုပဲစွန့်ပြေးရမှာကိုကိုကိုကုရမှာဘယ်သူမှဝင်ကုပေးလို့မရဘူးအဲ့ဒီတော့ဒီအကျင့်ဟာပတ်ဝန်းကျင်အတွက်မကောင်းဘူးငါအတွက်လည်းမကောင်းဘူးလို့အဲ့ဒီလိုကိုစိတ်ကိုပြတ်ထမ်းမှာပြတ်ထမ်းပြီးရင်ဒီအကျင့်ကြီးကိုမပြောက်ပြောက်အောင်ဖျောက်မယ်အများအနီလူနေမယ်လို့ဆုံးဖြတ်ချက်ချပါတန်ဒိဋ္ဌံချပါအဲ့ဒီလိုစိတ်ကိုပြဋ္ဌာန်းဆုံးဖြတ်လိုက်ရင်ခမရရဲ့အကျင့်ကြီးပျောက်သွားပါလိမ့်မယ်ကျွန်တော်အကြံပေးသလိုစမ်းကြည့်ပါဟုတ်လားကျွန်တော်ဆရာဝန်ကြီးရုံးကန်ကထွက်လာတော့ခြေလန်းတွေတွေ့နေပါလေခေါင်းထဲမှာလည်းပေါ်ပါကြည်လင်းနေပါလေဆရာဝန်ကြီးပြောတာသဘာဝကျပါလေပတ်ဝန်းကျင်အတွက်လည်းအနောက်ရက်ဖြစ်ကို့အတွက်လည်းအန်ဒီရဲ့ဖြစ်စေတဲ့အကျင့်ကြီးကိုကိုဟာကိုစူးစမ်းဖြောက်ဖြက်ပြရပါမယ်ဒါပေမဲ့စူးစမ်းဖြောက်ဖြက်လို့မရခင်ကျွန်တော်အကျင့်ကြီးနဲ့မလုံမလဲလောကကြီးဘယ်လောက်အထိပြဿနာတက်နေကြအောင်မလဲမသိပါဘူးဟော့ဟော့အခုကိုလေချောင်းထဲကရာနေပါပြီเออ